2019 ခုနှစ်ဇန်ကာလအတွင်းအရေးပေါ်ကုသမှုဌာနကိုရောက်လာတဲ့လူယောက်300ကျော်ကိုအတွင်းလူနာဖြစ်ကုသနေရဆဲဖြစ်ပါတယ်။သူစာလင်းသတင်းပေးပို့ထားပါတယ်ခင်ဗျာ။ဇန်ကာလ4ရက်တွင်မှာရန်ကုန်ပြည်သူ့စေယုံကြီးအရေးပေါ်ကုသဌာနကိုလူနာအယောက်900ကျော်ရောက်ရှိလာခဲ့ပြီးလက်ရှိချိန်မှာတော့အယောက်300ကျော်ကအတွင်းလူနာဖြစ်ဆဲကုသနေဆဲဖြစ်တယ်လို့ရန်ကုန်ပြည်သူ့စေယုံအုပ်ကြီးဦးဝေးကိုကိုကပြောပါတယ်။ဇန်ကာလတစ်ခုလုံးဒီမလုနာစုစုပေါင်း950နဲ့နှစ်ဦးလာရောက်ပြီးတော့အရေးပေါ်ဌာနမှာပြသခဲ့ပါတယ်။အဲ့ဒီထက်ကပြမလုနာဖြစ်380နဲ့3ဦးပြမလုနာဖြစ်ကုသမှုပေးခဲ့ပြီးတော့ဂျန်နယ်လုနာတွေကအတွင်းလုနာဖြစ်ကုသမှုပေးခဲ့တာဖြစ်ပါတယ်။အရေးပေါ်ကုသဌာနကိုရောက်ရှိလာတဲ့လုနာတွေမှာရင်မတော်တဆထိခိုက်မှုခက်ရံဖြစ်ပွားမှုနဲ့အခြားမတော်တဆထိခိုက်မှုရဲ့လုနာတွေဖြစ်ပြီးရင်တိုက်မှုကြောင့်ရောက်ရှိလာတဲ့လုနာတွေကအများဆုံးဖြစ်ပါတယ်။ဒီနေ့မှာရေးပေါ်ကုသဌာနကိုတည်ဆုံးပြီးရရှိလာတဲ့လူနာ10ဦးနဲ့စေယုံမှာတည်ဆုံးသူ2ဦးရှိခဲ့တာကြောင့်မနစ်ကထက်ထိကတည်းရရှိသူပိုများသူတည်ဆုံးသူလည်းပိုများတယ်လို့ဆိုပါတယ်မနစ်ကလည်းဆိုင်ကျွန်တော်တို့ထိကတည်းရရှိမှုတွေလည်းများပြားလာတယ်တည်ဆုံးမှုကလည်းများပြားလာတာကိုတွေ့ရမှာဖြစ်ပါတယ်ဒါအပြင်ကြံကာလအတွင်းတနိုင်ငံလုံးမှာပြစ်မှုပေါင်း1200ဖြစ်ပွားခဲ့ပြီးတည်ဆုံးသူ285ဦးနဲ့ဒဏ်ရာရသူ1083ဦးရှိခဲ့တာကြောင့်ရခိုင်နှစ်တွေထဲပုံများတယ်လို့ပြန်ကြားရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေရသိရပါတယ်။ကျွန်မကသူစာလဲမှာ